စာသင်ကျောင်းထဲမှာဆရာဆရာမတွေကိုဥပဒေအသိပညာပြန်ပွားရေးဆရာဖြစ်တဲ့နံပို့ချနေတာဟာစစ်ဝါဒမိုင်းဖြန့်ချီတာဖြစ်တယ်လို့ပညာရေးနဲ့ဥပဒေတိုင်းဝိုင်းတွေကဝေဖန်လိုက်ပါတယ်။ကြေခိုင်ပေးပို့ထားပါတယ်ခင်ဗျာ။စစ်ကောင်စီကအထက်တန်းကျောင်းသားကျောင်းသူတွေကိုဥပဒေအသိပညာသင်ပေးနိုင်ဖို့အတွက်ကျောင်းကဆရာဆရာမတွေကိုဥပဒေအသိပညာပြန်ပေါ်ရေးဆရာဖြစ်သင်တန်းပို့ချပေးနေတာဟာစစ်ဝါဒမိုင်းဖြန့်ချီတာဖြစ်တယ်လို့ပညာရေးနဲ့ဥပဒေအတိုင်းအဝိုင်းတွေကဝေဖန်ပြောဆိုနေကြပါတယ်။စစ်ကောင်စီလက်အောက်ခံဥပဒေရေးရဝန်ကြီးဌာနနဲ့ပညာရေးဝန်ကြီးဌာနတို့ပူးပေါင်းကဥပဒေအသိပညာပြန်ပေါ်ရေးဆရာဖြစ်သင်တန်းအမှတ်စဉ်1ကိုပြီးခဲ့တဲ့အောက်တိုဘာလ28ရက်နေ့ကစတင်ကခရိုင်14ခုက Grade 11နဲ့ Grade 12မှာပညာသင်ကြားပေးနေတဲ့ဆရာဆရာမတွေကိုဆေးရကြသင်ကြားပို့ချပေးခဲ့တယ်လို့သိရပါတယ်။အခုလိုကျောင်းတွေမှာအဓိကဘာသာရပ်6ခုကိုပြီးအောင်ကြိုးစားပြီးသင်နေရတဲ့အချိန်မှာနောက်ထပ်သင်ရိုးတစ်ခုအနေနဲ့သင်ရဖို့ဆိုတာကတော့မဖြစ်နိုင်ဘူးလို့ဆရာဆရာမတွေကပြောဆိုနေကြပါတယ်။သင်ရိုးညွှန်းတဲ့တစ်ခုဆွဲတာကလေဟို၄နှစ်နဲ့မပြီးဘူးပေါ့နော်။ကျွန်တော်ဒီသင်ရိုးဆိုလို့ရှိရင်2000ခွန်အနည်းပေါ့နော်။2000ခွန်အနည်းအခြေပြုပြီးမှဒီကြီထွဲသင်ရိုးဆိုရင်2022 23မှာအပြီးသက်သွားနိုင်တာဆိုတော့သင်ရိုးတွေကိုထည့်လာဖို့တော့မဖြစ်နိုင်ဘူးဗျ။ဒါမှမဟုတ် addition နဲ့အနေနဲ့အပြန်နေပြီးတော့လာပြီးဟောပြောတာတို့ဘာလို့ဒါမျိုးတွေတော့ရှိကောင်းရှိနိုင်တယ်ပေါ့။ဟုတ်လဲဆိုကျောင်းနေမှာ main subject 6ခုတော့မှမနည်းပြီးအောင်သင်နေရတာဆိုတော့လေအဲကျောင်းဆရာဆရာမတွေကဒါကိုထည့်သင်မယ်ဆိုတော့မဖြစ်နိုင်တော့ဘူးလို့ထင်တယ်ဗျ။နှဝေမာလ5ရက်နေ့မှာကြာရောက်တဲ့ကပ္ပဆရာများနေ့မှာစစ်ကောင်စီကကျောင်းသားကျောင်းသူတွေဟာတီစေဥပဒေတွေရဲ့အခြေခံသဘောတရားကိုသိရှိနိုင်ဖို့ယူရပြီးဥပဒေပိုင်းဆိုင်ရာအသိအမြင်တွေရရှိနိုင်ဖို့အတွက် Grade 11နဲ့ Grade 12အတန်းတွေမှာဥပဒေပညာသင်ကြားပို့ချပေးရမယ်လို့ပြောဆိုခဲ့ပါတယ်။ဥပဒေအသိပညာပေးသင်တန်းကိုလက်ရှိမှာသင်တန်းကျောင်း၄ကျောင်းဖွင့်လှစ်ပြီးတော့ဆရာဆရာမ680တယောက်ကိုဆရာဖြစ်သင်တန်းပို့ချပေးခဲ့ပြီဖြစ်တယ်လို့ဥပဒေအတိုင်းအဝိုင်းစီကသိရပါတယ်။စစ်ကောင်စီကစစ်ကျောင်းလို့တဖော်ထားပြီးစစ်တပ်မှသင်တဲ့အတိုင်းပညာရေးဝန်ကြီးဌာနကိုခိုင်းပြီးစစ်ဝါဒမိုင်းထည့်သွင်းတာဖြစ်တယ်လို့တရားလွတ်တော်ရှင်နဲ့ဦးကြီးမြင့်ကပြောပါတယ်။ဥပဒေမှာတော့စစ်မှုထားဥပဒေအခြေခံတိုက်ခိုက်ရေးဥပဒေရေအဲ့ဒီပေါ်မှာသူ့ဘက်ကရင်နဲ့နင်သူတကထားရှိတဲ့သဘောထားပြည်သူတွေကဒါကိုဘလို့နိုင်နာသင့်နေဆိုတဲ့ရှုတော်ဝင်နေပြီးတော့အုံနောက်ဆေးတာပေါ့နော်အုံနောက်သူတို့ကသဘောတရားမှိုင်းခဲ့တာပေါ့အဲ့လိုပဲဆရာယူဆပါတယ်။ဘာလို့ဆိုရင်ကာရီတက်ကတော့ရောက်မှသင်ရမယ့်ဟာဒီနောက်နေ့ချက်ကပါလဲဆိုပညာရှင်တွေလောက်ရမယ်လို့ကိုဒါစစ်တပ်ကနိုင်ငံရေးသမားလည်းမဟုတ်ရှုတော်ဝါလည်းမဟုတ်ရှုတော်ဝါပြတ်ထားပြီးတော့မှအတိကျတာမဟုတ်ပညာရေးဝန်ကြီးဌာနလည်းတိကျတာမဟုတ်စစ်တပ်ကလည်းညော်ဒါလို့ဆိုလို့ပညာရေးဝန်ကြီးဌာနလိုက်လို့ရတာပေါ့လို့ဒါစစ်ကြောင်းလို့ပဲဆရာတော်ယူဆတယ်ဒီလိုပညာရေးကြောင်းတွေလို့ပဲယူဆဘူးစစ်သင်္ဃာစာတွေပေါ့လောင်းလုံမျိုးနဲ့အခြေခံပညာကျောင်းသားများတမကဥက္ကဋ္ဌကိုဟိန်းထွတ်အောင်ကလေစေအာနာရှင်တွေအာနာတီမြေဖို့အတွက်ကျောင်းသားတွေကိုဝါဒမိုင်းတိုက်နေတာဖြစ်တယ်လို့ဆိုပါတယ်စစ်ကောင်စီကလူထုထောက်ခံမှုတွေမရှိတော့ဘူးဆိုတော့နိုင်ငံရေးရရှုနေနေတာအမှားပါပဲဆိုတော့အာနာရှင်အားလူတို့ကိုကြောက်တရားတွေရိုက်သွေးပြီးအာနာသက်ဆိုးရှိဖို့ကြိုးစားကြတွေပြင်အာနာရှင်လက်အောက်မှာနေသားတကြဖြင်းလောင်နုနယ်တဲ့ကျုံနေရွယ်ကလေးတွေကြားထဲမှာဝါဒဖြန့်ချီတာတွေလွတ်ဆော်တယ်လို့လည်းမြင်တယ်ပေါ့နော်ဒါမျိုးကိုကျွန်တော်တို့အနေနဲ့ပြည့်ပြည့်တတ်တာရှုချပါတယ်အာနာသိန်းစစ်ကောင်းဆောင်ဟာခင်မင်းဖွံ့ဖြိုးတိုးတက်ပြီးတည်ငြိမ်အေဂျင့်တဲ့နိုင်ငံတော်တည်ဆောက်နိုင်ဖို့ဥပဒေကိုလူတိုင်းသိရှိလိုက်နာရမယ်လို့နဝင်ဘာလ5ရက်နေ့ကမ္ဘာဆရာများနဲ့အတွက်ပေးပို့တဲ့သဝန်တော်မှာထည့်သွင်းပြောဆိုခဲ့ပါတယ်။ကျမကေခိုင်ပါ